ရန်နာဝန် FC ဘောလုံးအသင်းတို့ပထမ3နှစ်အခမဲ့နဲ့နောက်ပိုင်းတွေတနည်းလျင်ကြက်သိန်း30နဲ့ငှားရမ်းထားတဲ့အောင်မြင်မန္တလာအားကစားအကွင့်နဲ့ဆိုင်ကမ်းများနဲ့ပတ်သက်လို့2015ခုနှစ်မှာစတင်ကငှားရမ်းကပေးသွင်းခြင်းမရှိတာကြောင့်တက်တန်းတို့စာချုပ်ထပ်မံချုပ်ဆိုမှာမဟုတ်တော့ဘူးလို့သိရပါတယ်။မန္တလေးတိုင်းဒေသကြီးအားကစားနဲ့ကာယပညာဦးစီးဌာနလောက်မှရှိတဲ့အောင်မြင်မန္တလာအားကစားအကွင့်ကိုရန်နာဝန် FC ဘောလုံးအသင်းတို့2010နိုဝင်ဘာလရှင်းနေ့မှာငှားရမ်းကတနည်းလျင်ကြက်သိန်း30နဲ့စာချုပ်ချုပ်ဆိုကကနဦး3နှစ်ကိုအခမဲ့ငှားရမ်းခဲ့ကြောင်းအခမဲ့ငှားရမ်းကာလပြည့်တဲ့နေ့မှစ၍9နှစ်တကြိမ်စာချုပ်ချုပ်ဆိုပြီး230ငှားရမ်းရန်ဖြစ်ကြောင်းမလေးတိုင်းဒေသကြီးရဲ့2018အေပီလမှစတင်ပါလာသည့်ဘန္နာငွေအရာသုံးစီးရင်တဲ့လုပ်ငန်းဆောင်မှုစစ်ဆေးတွေးရှိချက်စီရင်ခံစာရသိရပါတယ်။ဒါအတူကွင်းပတ်လယ်မှာရှိတဲ့ဆိုင်ကန်65ခန်းကိုငှားရမ်းကတနည်းလျင်38,000ကျန်းလုံးနဲ့ငှားရမ်းမှုပါဝင်ခဲ့ပြီးငှားရမ်းကာလပထမ9နှစ်စာချုပ်ချုပ်ဆိုပြီးနောက်ဝင်းငှားရမ်းကနဲ့ဆိုင်ကန်ငှားရမ်းကာများကို2013မှ2015အထိနှစ်နှစ်အတွက်သာပေးသွင်းခဲ့ကြောင်းတွေးရှိရတယ်လို့သိရပါတယ်။အဲဒါကြောင့်ရန်နာဘုံ FC ဘောလုံးသင်းတို့နှစ်စဉ်နှိုးစော်စွာထုတ်ပြန်အကြောင်းကြားခဲ့ပေမဲ့ပေးသွင်းခြင်းမရှိကြောင်းအဲဒီလိုငှားရမ်းကနဲ့နောက်ကျဒဏ်ကြေးများပေးသွင်းရန်ပြက်ကွက်ခြင်းကိစ္စနဲ့ဆက်လင်းလို့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်တို့တာဝန်ယူဖြည့်ရှင်းပေးရန်နဲ့စီမံခန့်ခွဲမှုအားနည်းနေခြင်းပေါ်ရေးယူဆောင်ရွက်မှုပြုလုပ်ရန်လိုအပ်ကြောင်းစီးရင်စစ်ချုပ်စီရင်ခံစာမှာဖော်ပြထားပါတယ်။အောင်မြင်မန္တလာအားကစားကွင်းမှာရန်နာဘုံ FC ဘောလုံးသင်းလေးကျင်ရေးကွင်းဖြစ်အသုံးပြုတဲ့ကွင်းဖြစ်တယ်လို့သိရပါတယ်။